အားလုံးပဲမင်္ဂလာပါကျွန်တော်ဒီတကမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ရဲ့ကွန်ပျူတာထဲမှာ system restore point ထားတဲ့နည်းနဲ့ပတ်သက်ပြီးမျှဝေပေးမှာဖြစ်ပါတယ်အဲ့တော့ဒီနည်းကကြတော့ကျွန်တော်ကဘယ်လိုလုပ်မလဲဆိုတော့စနစ်တကျပေါ့နော်စနစ်တကျလုပ်တဲ့နည်းကိုမျှဝေပေးမှာဖြစ်ပါတယ်ဗီဒီယိုကတော့ကျွန်တော်တို့နည်းနည်းလေးရှင်းမယ်ပေါ့ဗျာနော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကလုံးမယ်ဆိုရင်သူ့ကိုစနစ်တကျလုပ်ဖို့လိုတယ်အဲ့ဒီကကြတော့ဘယ်လိုလုပ်မလဲဆိုပထမဆုံးကျွန်တော်တို့ကဒီ restore point လုပ်တဲ့နည်းနဲ့ပတ်သက်ပြီးလုပ်ရတဲ့အကြောင်းရင်းကိုကျွန်တော်နည်းနည်းလေးရှင်းပြမယ်ပေါ့နော်system withdraw point လုပ်ထားမယ်ဆိုလို့ချင်းဘာဖြစ်နိုင်လဲဆိုလောလောဆယ်ဆယ်မှာကျွန်တော်တို့ရဲ့ကွန်ပျူတာကောင်းနေဖို့လိုတယ်เนาะပထမအချက်အနေနဲ့ကောင်းဖို့လိုတယ်အဲ့လိုကောင်းနေမှသာလျှင်နောက်တစ်ခုတစ်ချိန်ချိန်မှာဥပမာကျွန်တော်ကတစ်ပတ်နှစ်ပတ်သို့မဟုတ်တစ်လနှစ်လကြာတဲ့အခါကျရင်ကျွန်တော်တို့ရဲ့ကွန်ပျူတာထဲမှာဟာလာ virus ဝင်လာတာလို့ဒါမှမဟုတ်ကျွန်တော် software install တင်နေတစ်ခုခုဖြစ်သွားတယ်ပေါ့နော်ကွန်ပျူတာ error တစ်ခုခုဖြစ်သွားတယ်ဆိုရင်ကိုလက်ရှိကျွန်တော်တို့ဒီနေ့ရောက်နေတဲ့အတိုင်းပဲပေါ့နော်အဲ့တော့အချိန်တွေမှာကျွန်တော်တို့ကွန်ပျူတာအားလုံးကောင်းနေတယ်เนาะအဲ့လိုကောင်းနေတဲ့အချိန်တွေမျိုးပြန်ပြီးတော့ရအောင်လုပ်ချင်တယ်ဆိုရင်အဲ့ဒီဟာကိုကျွန်တော်က backup ပြန်လုပ်လို့ရတယ် restore point ပြန်ခေါ်လိုက်တယ်ဆိုလို့ချင်းကျွန်တော်တို့ရဲ့ကွန်ပျူတာဟာလက်ရှိကောင်းနေတဲ့ပုံစံမျိုးတိုင်းပြန်ရလာမှာဖြစ်ပါတယ်နော်စိုက်မှာသွားပြီးပြဖို့မလိုတော့ဘူးပေါ့နော်ဟုတ်ပြီအဲ့လိုကောင်းကျိုးလေးတွေရနိုင်တယ်ဒါကြောင့်မလို့ကျွန်တော်တို့ကကွန်ပျူတာကိုအရင်ဆုံးလက်ရှိအနေအထားမှာအကုန်လုံးကောင်းနေဖို့လိုတယ်ဘာ error မှမရှိတဲ့အချိန်မျိုးဖြစ်ဖို့လိုတယ်ပေါ့နော်အဲ့လိုဖြစ်နေတဲ့နံပါတ်1ချက်နဲ့အဲ့လိုဖြစ်ဖို့လိုတယ်နံပါတ်2အချက်ကတော့ကျွန်တော်တို့ရဲ့ကွန်ပျူတာအလုံးဝ clear ဖြစ်နေရမယ်အမှိုက်တွေဘာတွေလည်းမရှိရဘူးပေါ့နော်အဲ့လိုဖြစ်ဖို့ဆိုရင်ပထမဆုံးကျွန်တော်တို့ရဲ့ကွန်ပျူတာကိုတန်ရှင်းရေးလုပ်အောင်မှာဖြစ်ပါတယ်အဲ့တော့တန်ရှင်းရေးလုပ်မှာဖြစ်တဲ့ keyboard ကံပြီးတို့ window key နဲ့ R နဲ့ကိုရိုက်လိုက်ပါအတွက်နှိပ်လိုက်ပါတော့နှိပ်ပြီးတဲ့အခါမှာဒီနေရာမှာကျွန်တော်တို့က TMP temp ဆိုပြီးရိုက်လိုက်မယ်ဒီတန်ရှင်းရေးလုပ်ပုံလုပ်နည်းနဲ့ပတ်သက်ပြီးတော့ကျွန်တော်ရှေ့ပိုင်းမှာဗီဒီယိုတစ်ခုသင်တင်ထားတာရှိတယ်နော်ဒီမှာတော့ကျွန်တော်တခါတည်းတစ်ဆက်တည်းထည့်ပြောသွားမှာဖြစ်ပါတယ်အခုလို့ပေါ်လာပြီဆိုရင် keyboard ကံပြီးတို့ control key နဲ့ A နဲ့ကိုအတွက်နှိပ်ပါ slash နှိပ်လိုက်ပါနော်ဒီပြီးဆိုရင်ကျွန်တော်တို့ keyboard ကံပြီး shift key နဲ့ delete key ကိုအတွက်နှိပ်ပြီးတော့ဖြတ်မှာဖြစ်ပါတယ်ရှစ်တလီကိုနှိပ်လိုက်လို့အခုလိုပေါ်လာတယ်ဆိုကျွန်တော် enter ခေါင်းရင်ခေါင်းမခေါက်ဘူးဆို yes ကိုနှိပ်လိုက်နော် yes ကိုနှိပ်လိုက်ပြီးဒီလိုလေးပေါ်လာတယ်ဆိုကျွန်တော်ဒီမှာအမှန်ကြီးပေးမယ်ပေးပြီးတဲ့အခါမှာ try လေးကိုနှိပ်လိုက်နော်ဟုတ်ပြီနော်ဒါလေးကျွန်တော်တို့ဖြတ်မယ် try လေးကိုနှိပ်လိုက်ဒီလိုမျိုးဖြစ်သွားပြီဆိုရင်ကျွန်တော်ပေးလို့ရတယ်နော်ဒီဟာလေးတွေတော့ကျွန်တော်တို့ကြံတဲ့ဟာကိုမဖြတ်ပါနဲ့ဒီတိုင်းထားပါဒါကတော့ကျွန်တော်တို့ပထမဆုံးတန်ရှင်းလုပ်တဲ့အပိုင်းပါနော်ဒီတဲ့အခါမှာကျွန်တော် keyboard က window key နဲ့ R နဲ့ကိုပြန်နှိပ်ပါဒီတစ်ခါမှာတော့ကျွန်တော်တို့က percentage တန်ကိုရွေးမှာဖြစ်ပါတယ် percentage DMB ပေါ့ဗျာနော် percentage တက်နောက်ဆုံးမှာလည်း percentage ကိုရိုက်ပါရိုက်ပြီးကျွန်တော်တို့အတားခေါက်လိုက်နော်ဒါတွေအားလုံးလည်းကျွန်တော်ခုနအတိုင်းပဲ control A ပြီးရင် shift delete ကိုနှိပ်ပြီးတော့ဖြတ်လိုက်မှာဖြစ်ပါတယ်အခုလို့ပေါ်တယ်ဆိုထုံးစံတိုင်းကျွန်တော်ဒီမှာအမှန်ကြီးပေးမယ်ပြီးရင်ကျွန်တော် yes ကိုနှိပ်လိုက်နော်ဒီတော့ပိတ်ချလေးလို့ရပါတယ်အဲ့တော့ဒါကိုပြန်ပေးလိုက်မယ်ပေါ့နော်နောက်တစ်ခုကကျတော့ကျွန်တော် window key နဲ့ R နဲ့ကိုတွဲနေမယ်ဒီတစ်ခါမှာတော့ကျွန်တော်ကဘာလို့လဲဆိုတော့ ICINT နော် reset ဆိုတဲ့ file ကိုဖြတ်မှာဖြစ်ပါတယ်အတားခေါက်လိုက်မယ်ပြီးရင် control A ပြီးရင် shift delete ကိုနှိပ်ပြီးကျွန်တော်တို့အတားခေါက်ဖြတ်ပလိုက်နော်ဒါဆိုအကုန်လုံးဖြတ်သွားပြီနောက်တစ်ခုကကျတော့ကျွန်တော်တို့ဘာကိုနှိပ်ပြရမလဲဆို PRESEDCA ပေါ့နော်ဒီမှာပေါ်နေပြီအဲ့တော့ဒီလိုမျိုးပေါက်ကလေးကြာလာတယ်ဆိုလို့ရှိရင်ကျွန်တော်တို့သူ့ကို continue ကိုနှိပ်ပြရမှာဖြစ်ပါတယ်continue ကိုနှိပ်ပြီးဒါဆိုအားလုံးပေါင်းကျွန်တော်452တောင်ရှိတယ်နော်သူ့ကိုလည်းကျွန်တော်တို့ control A နှိပ်ပါပြီးရင် shift delete နဲ့နှိပ်ပြီးတော့ enter ခေါက်ပြီးဖြတ်ပလိုက်နော်ဒါပထမအချက်အနေနဲ့ကျွန်တော်တို့ကကွန်ပျူတာထဲမှာရှိတဲ့အမိုက်တွေအားလုံးကိုရှင်းပြကြမှာဖြစ်ပါတယ်နောက်ဒုတိယအချက်အနေနဲ့ကတော့ကျွန်တော်တို့ဘာလို့ဖို့လို့လဲဆိုတော့ recycle bin ထဲမှာရှိနေတဲ့ကျွန်တော်တို့အမိုက်တွေကိုရှင်းထုတ်ပြရမယ်အဲ့တော့ recycle bin ကိုကျွန်တော်တို့အရင်ဆုံးခွင့်ကြည့်ကြည့်လိုက်နော်ဒီထဲမှာကျွန်တော်တို့ကဓာတ်ပုံတွေအခြား file တွေလည်းရှိချင်းရှိမှာပေါ့နော်ဒီ file တွေကိုကျွန်တော်တို့ကအရင်ဆုံးစစ်ဆေးရမယ်စစ်ဆေးပြီးတဲ့အခါမှာဒီထဲမှာကိုကပြန်ပြီးတော့လိုချင်တဲ့ဟာရှိတယ်ဆိုရင်ကျွန်တော်တို့ပြန်ပြီးတော့ recycle ပြန်သုံးလို့ရတယ်နော်ပြန်ပြီး restore လုပ်လို့ရတယ်အဲ့လိုမဟုတ်ဘဲနဲ့ဒါကျင်းသေးပေါ်ကျွန်တော်တို့ဖြတ်ထုတ်ပြဖို့လိုအပ်တယ်မလိုတော့ဘူးပေါ့နော်ကျင်းသေးပေါ်ဖြတ်ထုတ်မယ်လို့ရည်ရွယ်ထားတယ်ဆိုရင်မလိုအပ်တော့ဘူးဆိုဒီ recycle မှာ right click ထောက်ပါထောက်ပြီးတဲ့အခါမှာ ampli recycle bin ဆိုတာနေပြီးတော့ဒီမှာကျွန်တော်တို့ yes ကိုပေးလိုက်ပါနော်အားလုံးကိုကျွန်တော်တို့ရှင်းထုတ်ပြကမှာဖြစ်ပါတယ် recycle bin ထဲမှာလည်းမရှိအောင်ပေါ့နော်နောက်တတိယအချက်နောက်တစ်ခုအနေနဲ့ကကျတော့ကျွန်တော်ဘာကိုသုံးမလဲဆိုတော့ဒီကွန်ပျူတာကို virus saver တွေပါတခါတည်းတတ်မယ်ပေါ့နော်အဲ့တော့ virus ပါအဆင့်မဲ့ဆိုရင်ဒီကွန်ပျူတာရဲ့ညာဘက်အောက်ခြေနားမှာရှိတဲ့ကျွန်တော်ဒီမှာ Windows Security icon ကိုတစ်ချက်နှိပ်လိုက်ပါအမှတ်နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့အခုလိုပုံစံမျိုးလေးနဲ့တွေ့ရလိမ့်မယ်နော်ဒီနေရာမှာတွေ့ရလိမ့်မယ် virus anti protection ဆိုတဲ့နေရာမှာတစ်ချက်နှိပ်ပါနှိပ်ပြီးရင်လောလောဆယ်ကျွန်တော်တို့ကဒီတိုင်း quick ဒီစကန်အနေနဲ့လည်းထားကြဒါမှမဟုတ်ကျွန်တော်တို့ကအချိန်ပေးနိုင်တယ်ဆိုဒီစကန် option ကိုသွားလိုက်ပေါ့နော်အဲ့ထဲကပြီးတော့မှဒီမှာ full စကန်ကိုနှိပ်ပြီးတော့ကျွန်တော်တို့စကန်လုပ်လို့ရတယ်နော်ဒါကြတော့ကျွန်တော်တို့တည်တည်ချာချာစနစ်တကျလုပ်မယ်ဆို full စကန်လုပ်ပါဒါမှမဟုတ် quick စကန်ဆိုလည်း quick စကန်ပါနော်အဲ့ဒါလေးလေးလုပ်ပြီးကျွန်တော်ဒီမှာမလုပ်ပြတော့နော်အဲ့ဒါလေးနဲ့ကျွန်တော်တို့ virus ကိုတတ်ပါတန်ရှင်းလုပ်လိုက်မယ်ဒီအချက်တွေနဲ့အားလုံးပြည့်စုံပြီဆိုရင်ကျွန်တော်ဒါစပြီးတော့ system withdraw point ကိုထားလို့ရပြီဖြစ်ပါတယ်အဲ့တော့ system withdraw point ကိုထားမယ်ဆိုရင်သွားလို့ရတဲ့နေရာတော့မျိုးမျိုးရှိတယ်ပေါ့နော်ကျွန်တော်ကတော့အသုံးများတဲ့ဟာတခုကိုပြမယ်အဲ့တော့ကျွန်တော်ဒီဘောက this PC ပေါ်မှာ right click ထောက်ပါအဲ့ဒီနေရာမှာ right click ထောက်ပြီးတဲ့အခါမှာ property ကိုသွားအောင်မှာဖြစ်ပါတယ်
အဲ့တော့ property ကိုသွားပြီးတဲ့အခါမှာ system ကျွန်တော်တို့က protection ဆိုတာအလယ်နားလေးမှာရှိတယ်နော်ဒီမှာ system protection ဆိုတဲ့နေရာမှာတစ်ချက်နှိပ်ရမှာဖြစ်ပါတယ်အဲ့နေရာမှာနှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီဘက်ထဲမှာအခုလိုပေါက်ကလေးနဲ့ချလာလိုက်နော်အဲ့ထည့်ရပြီးတော့မှကျွန်တော်တို့ကအခုပထမအဆုံးစလုပ်မယ်ဆို create ကိုနှိပ်ရလိုက်နော်မနှိပ်ခင်မှာကျွန်တော်တို့ပထမအချက်အနေနဲ့ပြောသွားပြီးဆိုဒီ configure ဆိုတဲ့နေရာကိုသွားပါအဲ့တော့ဒီ configure မှာကျွန်တော်တို့က maximum use နော်ဒီမှာတစ်ချက်ကျွန်တော်တို့ချိန်ပေးဖို့လိုတယ်အဲ့ဒါဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့ဒီ computer က hard disk ပဲဖြစ်ဖြစ် SSD ပဲဖြစ်ဖြစ်ပေါ့နော်ဘာလို့ပဲသုံးတာ Windows တင်ထားတဲ့ကျွန်တော်တို့ C ခံပေါ့နော် C ထားတဲ့ Windows C ခံကကျွန်တော်တို့က speed ဘယ်လောက်လွတ်တယ်လဲဆိုတာပေါ်မှာမူတည်တယ်ကျွန်တော်တို့က hard disk ကိုများများဆဆသုံးထားနိုင်တယ်ဆိုဒီနေရာမှာကျွန်တော်တို့များများလေးယူထားလို့ရတယ်နော်များများယူထားလို့ရတယ်ဆိုတော့ကျွန်တော်တို့ကဒီဘက်ထဲမှာကျွန်တော်ကလောလောဆယ်10 GB လောက်ထိထားထားတယ်ပေါ့နော်10 GB လောက်ကို speed သတ်မှတ်ထားတယ်ကြလို့5 GB လောက်ပဲတတ်နိုင်တယ်ဆိုလဲ5 GB ပေါ့ကျွန်တော်ဒီနေရာမှာဒါလေးကိုရွှေ့ပြီးလုပ်လို့ရတယ်ကျွန်တော်မရွှေ့တော့နော်ဒီနေရာမှာထားလို့ရတယ်ထားပြီးတော့ကျွန်တော်တို့လောလောဆယ်မှာဒီမှာသူ့ရဲ့ကျွန်တော်တို့သုံးထားတဲ့ပမာဏက 1.94 GB တောင်ဖြစ်သွားတယ်ပေါ့နော်ဒါကကျွန်တော်ရင်တော့ထားထားတဲ့ Wistro point အတွက်သူကနေရာယူသွားတာဖြစ်ပါတယ်အဲ့တော့လောလောဆယ်မှာကျွန်တော်ကဒါလေးကိုမလိုအပ်တော့ဘူးဖြစ်တဲ့အတွက်ကြောင့်လို့သူ့ကိုကျွန်တော်က delete နှိပ်လိုက်မယ် continue နှိပ်လိုက်နော် close လုပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့က0 byte ဖြစ်သွားပြီအကုန်လုံးပြတ်သွားပြီပေါ့နော်ပြတ်သွားပြီဆိုတော့မှ okay နှိပ်လိုက် okay နှိပ်ပြီးတော့ကျွန်တော်တို့ကအသစ်တစ်ခုစပြီးလုပ်မှာဖြစ်တဲ့အတွက်ကြောင့်မလို့ create ဆိုတဲ့နေရာကိုနှိပ်ပါအမှတ်နှိပ်ပြီးရင်ဒီနေရာမှာကျွန်တော်နာမည်ပေးခြင်းတဲ့နာမည်ပေးလို့ရတယ်ခုဘယ်လိုနာမည်ပေးပေါ့နော်အဲ့တော့ကျွန်တော်ဒီနေရာမှာ restore ဆိုပြီးတော့ပေးလိုက်အဲ့တော့ဒီနေရာမှာနာမည်တစ်ခုပေးပြီးပြီဆိုရင် create ဆိုတာကိုနှိပ်လိုက်ပါနော်create ကိုနှိပ်လိုက်မယ်ဆိုရင်သူကခဏလေးပဲစောင့်ရတယ်ကျွန်တော်တို့ဒါ SSD နဲ့သုံးတယ်ဆိုရင်တော့အခုပြောနေတဲ့အချိန်တုန်းကပြီးသွားတယ်ပေါ့နော်မဟုတ်ဘူးဆိုရင်ကျွန်တော်1မိနစ်2မိနစ်တော့စောင့်ပေးရလိုက်ဒါဆိုရင်ကျွန်တော်က 0 point တစ်ခုရသွားတယ်အဲ့တော့ 0 point ရသွားပြီဆိုလို့ချင်းရင်နောက်ကျွန်တော်တို့ကတစ်ပတ်နှစ်ပတ်လောက်နေတော့မှကွန်ပျူတာတစ်ခုခုဖြစ်တယ်အဲ့ဒါတစ်ခုခုတက်လာတယ်ဆိုရင်အခုလက်ရှိဒီနေ့ရောက်နေတဲ့ပုံစံတိုင်းကွန်ပျူတာအကောင့်နဲ့ပြန်လိုချင်တယ်ဆိုရင်ဒီပေါ်မှာရှိတဲ့ကျွန်တော်ဒီ system restore ဆိုတာကိုသွားလိုက်ပါ system restore ကိုသွားလိုက်တဲ့ဆိုရင်အခုလိုပေါက်ကလေးကြားလာလိုက်မယ်နော်အဲ့ဒီခါကျတော့မှကျွန်တော်တို့က next ဆိုတာကိုဆက်သွားပါ next ဆိုတာကိုသွားလိုက်ရင်အခုလက်ရှိကျွန်တော်လုပ်ထားတာ28ရက်6လ2023 3နာရီနဲ့မိနစ်20မှာလုပ်ထားတာပေါ့နော်အဲ့ဒါကနောက်တစ်ပတ်လောက်နေလို့ရှိရင်လည်းဒီလို date ကလေးနဲ့တွေ့ရလိမ့်မယ်အဲ့တော့ဒီနေ့ပုံစံမျိုးကိုပြန်လိုချင်တယ်ဆိုဒီမှာ mouse နဲ့ click တစ်ချက်ပေးပြီးကျွန်တော်တို့ next ဆိုတာကိုသွားတယ်နော် next ဆိုတာသွားပြီး finish ဆိုတာကိုနှိပ်ချလိုက်မယ်ဆိုရင်လက်ရှိကျွန်တော်တို့ဒီနေ့ရောက်နေတဲ့ date ကိုတိုင်းလက်ရှိ computer ဒီတိုင်းပုံစံတိုင်းဖြစ်နေတဲ့အတိုင်းအကောင့်တိုင်းကျွန်တော်တို့ပြန်ပြီးတော့ရမှာဖြစ်ပါเนาะကျွန်တော်ဒီမှာမလုပ်တော့ဘူး cancel လုပ်လိုက်တော့ okay ပေးလိုက်မယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့က system restore point ထားတဲ့နေ့ပြီးတော့ restore ပြန်ခေါ်တဲ့နေ့တွေကိုအားလုံးနားလည်ကြလိမ့်မယ်လို့ထင်ပါတယ်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ